င်မင်းကိုမြဲတဲ့သတိရပါတယ်နေတိုင်းမသူကလည်းငါအကြောင်းတွေမြဲတဲ့တွေ့လွမ်းနေတာချိန်တိုင်းတဲ့ဒီလိုမျိုးချစ်သူတွေကြောက်နေကြောက်လွမ်းနေရှင်နိုင်တဲ့ဖုန်းလုံးနဲ့ညာအိတ်ရောက်ဝင်တိုင်းမလှုပ်မရှုပ်တင်နိုင်ချေတချင်အကတာဟင်းလေးပြင်းနေမှလွှင်မျောနေရသလိုပဲနေမှာတီချန်ကြီးဆိုတာကဘလောက်ပဲဝေးဝေးငါတို့ညမြင်တဲ့နှချောင်းရဲ့ပေါ့ခြေစုံမရက်မီဖို့ပဲလိုတာပါနေဝေးရင်သွေးအေးတယ်ဆိုတာတကယ်တော့ပိုပါကွာသူ့မှာဆုံးရှံကိုပြန်ရောက်တဲ့ချိန်ကလေးမမျော်သေးခဲ့သူ့ရဲ့ဆုံးဖြတ်ချက်တွေခိုင်မာလို့အကြည့်တယ်သူ့ပေါ်ထားရှိတဲ့တန်ရစဉ်ကိုမမထောက်ဝင်းကိုလက်ပြသွားပြီးခဲ့ပါပဲဘာဖြစ်ဖြစ်မင်းလို့သူများအားလုံးကချင်းနဲ့ခဲ့ပါလေတင်သားပဲစတဲ့ကလေးကသူ့ရဲ့ချိန်ပဲတစ်ခုခုစွန့်ထင်းနေသလိုမျက်နှာလွှဲကဝေးကိုမြည်လို့မမျော်လင့်တော့ဘူးနောက်ထပ်တွေးဖို့စိတ်နဲ့လိုမျိုးသွေးအေးအေးနဲ့မို့အခုတော့သဘောပေါက်သွားပြီဒါတွေကတကယ်တော့မြင်နေတွေ့တိုင်းစောင့်ကြည့်တယ်ပါတဲ့ချိန်နဲ့ခါဆူတောင်းလို့ခန္ဓာရည်ရည်ပြောရလေငုံနေပါဆုံးကိုယူပါတဲ့နေပြောပါသည်ဒီတန်လုံးမပြောင်းလဲစေတဲ့ဝီချင်းလို့နေနာမှာချိန်နာနေတဲ့ခါလေးကမမောကချိန်လည်းနေမယ်ဒီမှာမြည်ဟိုတစ်ဖက်ဆုံးလက်ဆုံးနဲ့အောင်ဒီတစ်ခါတော့ဝင်းလို့ဖုန်းဆက်ပြီးမလို့ရမုန်းတဲ့တီငါလှုပ်ပိုင်ခွင့်တွေအားလုံးလက်မင်းရဲ့ဆုံးဖြတ်ချီစိတ်မဝင်စားပါသူရဲ့နောက်ကြောင့်ရှုပ်ဆက်များရှိရှိတဲ့နားလည်းခွင့်တော့မမုံရခဲ့သည်ငါကိုခုတော့တာကဘွားတွေကပြီးပိုင်နှုတ်ကွက်သွားနာကြည့်ချင်းလားဆက်ဆုပ်ချင်းလားဝေခွဲများအယုတ်ပြက်ငါနေသားတွေအားလုံးဆုံးဖြတ်သွားမင်းချန်ခဲ့တဲ့နောက်ပိုင်ဘွားတစ်ဖြည်းဖြည်းနှုတ်ွက်ပြငါလည်းမတိခဲ့ပါသူရဲ့နောက်ွက်ကနှုတ်ွက်များဆာရှူသောရှင်းကရှင်မှုချင်းကဲဒုက္ခနာဝေလာချင်းကချစ်သူမေးတဲ့သူမတားချင်းမမေးရချုံနောက်နေမငင်းခဲ့ဘူးသူမမတည်ရဲ့လူတွေကိုရှုံးတဲ့တတာကိုကငါရဲ့ချွေးချက်ခုခုဆုံးဆုံးထုံးဆောက်ကကမှုရှုတော့သူ့အလိုကိုအားလုံးမဖြစ်သည်ပေးနိုင်တော့တော့ခါမမြဲခြင်းတော့သူစိတ်တွေကပေါ်တဲ့တော့မင်းလေးကချစ်ဖို့ကောင်းပါတယ်ငါကမချစ်တာလေးကလွဲရင်ပေါ့ရောင်ကြည်တာတွေပြန်စီသွားဆုံးနေအောင်လေးထွက်ပြေးဝေးသုံးနေရကဲဆိုရင်ရှင်နေခွင့်နာခြင်းမဆုံးကပါပြောသူနဲ့ချိန်မဆောင်ရဲ့လို့ခြေတော်မကြည့်အိမ်မှများမျောကံမသိရနေတဲ့ခေရသူပါဒီစိတ်ကနောက်ဆုံးခွေရင်နာတော့ပါဆုံးတော့တို့ရမနာခင်များမရခဲ့ကိုလုံးဝကူချတော့နေတယ်တာမီခွေမရလည်းရောက်ခွေဖန်ကလည်းဝေးရနေတယ်ပူတော်မှုစက်ကရွာတယ်နေနေတဲ့ငါရဲ့စိတ်တို့ဒီပြုံးနေတဲ့သူကြီးကလို့အောင်ရောက်ရကယူဆိုင်နေခြင်းသေးတာငါရဲ့အတ္တရုပ်တိမရှိဘူးဆိုလဲတိတ်ကိုပြန်သွားခြင်းတာငါရဲ့အတ္တနေတိုင်းမဟုတ်တော့တပတ်တစ်ခါဖြစ်ဖြစ်ဖုန်းပြောခြင်းတာငါရဲ့အတ္တတန်ခွဲပေမဲ့မိတ်ဆွေတယောက်ဖြစ်ရှိနေခြင်းသေးတာငါရဲ့အတ္တတပတ်ကမိတ်ဆွေတယောက်နေနဲ့ကောတိမပြူပါလားပြဿနာသူပိုင်ဆိုင်တဲ့လူကငါတက်တာတဲ့ထင်နေရင်ရတာပြဿနာတပတ်တစ်ခါဆက်သွဲလုံးနေလို့သူခမရစိတ်ဆင်းရဲနေရင်ကောပြဿနာပြေးပြေးခဲ့တဲ့လွမ်းနေနဲ့မထိုင်သေးတာပြဿနာတွေ့တိုင်းဆုံးဒီတိုင်းပါတဲ့ချိန်နဲ့ခါကစူတောင်းလို့ခန္ဓာရည်ရည်ပြောရလေငိုနေပါဆုံးကိုယူပါတဲ့နေပြောပါသည်ဒီတသက်လုံးမပြန်လေးစီတဲ့ဝီချင်းလို့နေနာမှာခြေနာနေတဲ့ခါလေးကမမောကခြေနေနေမယ်ဒီမှာမြည်ရဟိုတစ်ဖက်ဆုံးလက်ဆုံနဲ့ရောက်ဒီတခါတော့ဝေး